Sky Net အကြီးတွင် COVID-19 ကူးစက်ရောဂါကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်တဲ့နေရာမှာ volunteer တွေနဲ့ကျန်းမာရေးဝန်ထမ်းတွေအတွက် PPE ဝတ်စုံလိုအပ်မှုတွေရှိနေကြတာပါ။ဒါကြောင့်ဒီခက်ခဲတွေအဆင်ပြေစေဖို့အတွက်မြန်မာမျိုးမှာရှိတဲ့တန်ဖိုးနယ်မြေထုတ်လုပ်သူများအဖွဲ့မှတန်ဖိုးနယ် PPE ဝတ်စုံများကိုလုံသမား20ခန့်နဲ့လွန်ခဲ့တဲ့တစ်ပတ်ကစတင်ပြီးထုတ်လုပ်နေတာဖြစ်ပါတယ်။ကျွန်တော်တို့ဒီဟာလေးလုပ်ခဲ့ရတာဒီနိုင်ငံကမ္ဘာနိုင်ငံအသီးသီးမှာရောကျွန်တော်မြန်မာနိုင်ငံမှာရော COVID 19 ရောဂါဖြစ်ပွားနေတဲ့အချိန်မှာနိုင်ငံတော်ရဲ့လူအချက်အနေနဲ့ကျွန်တော်တို့နဲ့ကျွန်တော်တတ်နိုင်တဲ့ဘက်ကနေပြီးတော့ကူညီကျွန်တော်တတ်တဲ့ပညာလေးနဲ့ပေါ့နော်ကူညီပံ့ပိုးနေရပါတယ်။ဟုတ်အနေပြီးတာထုတ်တာတော့ကျွန်တော်ဒီဗလော့ပဲရှိပါသေးတယ်။တရက်ကိုအခုအဆုံးနေရာလောက်တော့ထွက်ပါတယ်။အခုလိုထုတ်လုပ်တဲ့နေရာမှာလုံသမာတူပုဂ္ဂိုလ်တရက်လောက်အားကအနေနဲ့8000ကျပ်ပေးရပြီးအခုလက်ရှိထ
covid kala atwin ppi wu song lo at mu shi ni de de ye sat lat thol lo taw ma phit de lo thol lo du du ga pyo ba de adhi ga lo alu thama ri ga mess so yin lo chano lo ga mess ta khu ko alu thama alu wa ga a ni ne 40 ya ba de di ppi wu song ga lo chano lo ga ho ချိုးရတာကလည်းဟိုကြိုက်တဲ့သူကအညှက်တဲ့သူကလည်းကတင်လို့တဲ့သူကကတင်လို့ရတယ်ဆိုတော့အဆင်အဆင်လို့ရတဲ့အတွက်ကျွန်တော်တို့ကနေစားအနေနဲ့ဒါအလို့သမားတယောက်ကို8000ပေးထားပါဗျာကျွန်တော်တို့အနေနဲ့ကအဓိကတော့ဟိုဟောလူမှုအသင်းဖွဲ့စည်းတွေအဲပြီးတော့ကျွန်တော်ဟိုဒီကျေးလက်နေဟောပေါ့နော်တိုင်းနယ်မှာရှိတဲ့တာဝန်ကျနေတဲ့အဲသူကျမ်းမာရေးဝန်ထမ်းတွေကိုလည်းကျွန်တော်တို့ဖန့်ချီနိုင်အောင်ဆိုပြီးတော့တမုန်းနဲ့ပြည်ပြည်ဝတ်ဆောင်ဆုလုပ်တာပါဗျာခုလက်ရှိတံပိုးနယ်ပြပီးဝတ်စုံထုတ်လုပ်တဲ့နေရာမှာစကိုင်းတိုင်းဒေသကြီးစားတောင်းတဲ့စေဝါကွက်ကွက်မှုဦးစီးဌာနရဲ့လမ်းညွှန်ချက်နဲ့အညီထုတ်လုပ်နေတာဖြစ်ပြီးတံပိုးနယ်ပြပီးဝတ်စုံတုံးကိုတံပိုးငွေကျပ်10,000နှုန်းနဲ့ဖြန့်ချီပေးသွားမှာဖြစ်တယ်လို့လည်းဆိုပါတယ်ပြပီးစတင်ပြီးတော့ဟိုချုပ်လုပ်မယ်ဆိုတော့ဒီမော်ဟာမျိုးဒီစကိုင်းတိုင်းဒေသကြီးပေါ့နော်ဒီ FDA ဟိုကိုတို့ကဒီကိုတို့လုံမဲ့ဟာကိုသူတို့တင်ပြတယ်ပေါ့တင်ပြပြီးတော့သူတို့ဒီကနေပြန်လာတဲ့ဟိုဒီလမ်းညွှန်မှုတွေတိုင်းကိုရောတာဝန်ချုပ်လုပ်တာပေါ့အဲ့လိုဟိုဒီဖြန့်ဝေမှုအနေနဲ့ကတော့ဟိုတန်ဖိုးနဲ့ပေါ့ဟိုကိုရောအနေနဲ့ဒီ PPE တစုံကို10,000တတ်မှတ်ထားတယ်ပေါ့ဒီလိုအပ်တဲ့နေရာတွေကိုလည်းကိုရောတတ်နိုင်သလားကတော့ကိုရောအကုန်လုံးလှူဒန်းသွားမှာပါအဲ့ဒါတန်ဖိုးနဲ့ PPE ဝတ်စုံထုတ်လုပ်သူများအနေနဲ့အခုလက်ရှိမှာ PPE ဝတ်စုံများအပြင်လူဒန်းစားမရွေးဝယ်ယူအသုံးပြုနိုင်ဖို့အတွက်တံပိုးနဲ့မက်များကိုလည်းထုတ်လုပ်ဖြန့်ချီပေးနေတာလည်းဖြစ်ပါတယ်